Okay အဲ့ဆိုဒီမှာကျွန်တော်တို့ so far ကျွန်တော်တို့ခုချိန်ထိပြောခဲ့တာကျွန်တော်တို့ box model အကြောင်းလေးပြောပြီးပြီအဲ့ဆိုဒီမှာ 3D pattern margin border ဒါတွေသိမယ်လို့ထင်ပါတယ်အဲ့ဆိုဒီမှာနောက်ထပ်တစ်ခုကျွန်တော်ပြောချင်တာ CSS ရဲ့ specificity ပဲဒီကောင်လေးပြောရမယ်ဆိုအရေးကြီးဆုံးအပိုင်းပဲ CSS ရေးတဲ့များကာလပတ်လုံးဘာလို့ဆို CSS နဲ့ပတ်သက်ပြီးဘယ်တော့မှခေါင်းမကိုက်ရအောင်ပေါ့အဲ့ဆိုဒီမှာချက်ကြည့်ကြအောင်အဲ့ဆိုဒီမှာ specificity ဆိုတာဘာလဲပေါ့အဲ့ဆိုဒီမှာတစ်ခါတလေဖြစ်ပူကြလားမသိဘူးဒီမှာကျွန်တော် channel ရဲ့ home page မှာလည်းကျွန်တော်ဒီအကြောင်းကိုပဲပြောခဲ့တာကျွန်တော်မှာဗီဒီယိုလေးတင်ထားတယ်အကောင်လေးလည်းကြည့်ကြည့်ဒီမှာကျွန်တော်ကြည့်ကြည့်အောင်အဲ့ဒါ specificity ဆိုတာဘာလဲပေါ့အဲ့ဒါမှကျွန်တော်ကြည့်တာကျွန်တော် paragraph နှစ်ခုလောက်လိုက်မယ် okay အဲ့ဒါ Lauren ပေါ့အဲ့ဒါမှကျွန်တော်ပြန်နောက်ထပ် paragraph နောက်တစ်ခုလောက်လိုက်မယ်အဲ့ဒါမှ paragraph Lauren အမျိုးလေးပေါ့အဲ့ဒါဒီမှာကျွန်တော်ရဲ့ရင်ဗီဒီယိုက CSS style stage ကျွန်တော်ဖြတ်လိုက်မယ်မလိုတော့ဘူးအမျိုးလေး okay cool အဲ့ဒါဒီမှာကျွန်တော်font family လေးနည်းနည်းထည့်လိုက်မယ် okay အဲ့ဒါမှကြည့်တော့ကောင်းတော့ body font family unit ဒါကျွန်တော်ကွန်ပျူတာမှာ install လုပ်ပြီးသားဒါပေမဲ့ကိုယ့်ကို install လုပ်ရတယ်Google Form ကနေပြီးတော့မှ install လိုက်အဲ့ဒါဒီမှာချက်ကြည့်ကြည့်ရအဲ့ဒါဒီမှာကျွန်တော်ဟုတ်ပြီ element တစ်ခုနှစ်ခုရှိတယ်ဗာလဲဆိုဒီမှာကျွန်တော်ရဲ့ paragraph ရဲ့အောက်က paragraph ရဲ့ဟိုချက်ကြည့်ကြည့်အောင်အဲ့ဒါဆိုတော့ကျွန်တော်ဒီမှာ class name နေပေးလိုက်မယ်class name of 1 class name of 2 okay အဲ့ဒါဒီမှာကျွန်တော်ကြည့်လိုက် class name 1နဲ့ class name 2နဲ့ပေးထားတယ် okay အဲ့ဒါဒီကိစ္စမှာတစ်ချက်ကြည့်ကြအောင် CSS ရဲ့ specificity ပေါ့အဲ့ဒါဒီမှာ specificity ဆိုတာပြောရမယ်ဆိုရင်နည်းနည်းကြောင်လို့ဖြစ်နေလိမ့်မယ်ဘာလဲဆိုတော့မသိဘူးဆိုရင်ပြောရမယ်ဆိုသူဒီ CSS rules တွေမှာပေါ့ CSS ကြီးပြောရမယ်ဆို cascading ဖြစ်တယ်ပြောရမယ်ဆိုအပေါ်ကကောင်ကိုအောက်ကအမြဲတမ်း override လုပ်တယ်ဒါပေမဲ့အဲ့လို override လုပ်တာပဲဒါပေမဲ့ဘယ်အချိန်မှ override လဲဆိုခုနကကျွန်တော်ပြောတဲ့ specificity value တွေတူးနေတဲ့အခါမှာပဲသူဒီနောက်ကလာတဲ့ကောင်ကိုအရင်လောက်တာပေါ့အဲ့ဒါ specificity ဆိုတာ short အနေနဲ့ပြောရမယ်ဆိုရင်ဘယ် CSS rules ကိုယူရမလဲပေါ့ဘယ် rules ဒီဘယ် rules ထပ်ပို့ပြီးအရေးကြီးမလဲဥပမာဆိုတော့ကျွန်တော်တို့က CSS rule နှစ်ခုရေးထားတယ်အဲဆို color red နဲ့ color blue အဲဆိုဒီမှာကျွန်တော်တို့ browser တွေကနေကြည့်တဲ့အခါမှာ okay ဒီ element ကိုအနီအောင်လုပ်လိုက်ရမလားအပြာအောင်လုပ်လိုက်ရမလားပြောမယ်ဆို CSS rule နှစ်ခုတိုက်ဆိုင်လာတဲ့အခါမှာပေါ့အဲဆိုရင် cool အဲဆိုဒီမှာဆိုတော့ကျွန်တော်ဒီမှာ1 2လို့ရေးရတဲ့ဆိုင်ကျွန်တော်ဒီမှာ paragraph လို့ရေးလိုက်တာ okay ဆိုတော့ကျွန်တော်တို့ဒီမှာ website တစ်ခုရေးနေတယ်အဲဆိုဒီမှာ website တစ်ခု paragraph ဆိုပြီးကျွန်တော်တို့လုပ်နေ okay အဲ့ဒီမှာချက်ကြည့်ကြကျွန်တော်တို့ဒီမှာ .pagif paragraph ဆိုတော့ပြင်ကျွန်တော်တို့ဒီမှာ color equal ဒီမှာ something coral အဲ့ဒီမှာကြည့်လိုက်ကျွန်တော်တို့ဟာဒီဒီမှာကျွန်တော်တို့ရဲ့အရောင်လေးရမယ်ပေါ့ body ကျွန်တော်ဒီမှာနည်းနည်းလေးလုပ်လိုက်မယ် background color ပြောမယ်ဆိုသူဒီ background color ပေါ့ do okay ကျွန်တော်ရဲ့ keyboard ကကျွန်တော်အမြဲတမ်းပြင်ဖို့မိတ်နေတာ2 ရပြီအဲ့ဒါဒီမှာကျွန်တော်ရဲ့ color တွေမြင်နေရပြီအဲ့ဒါဆိုတော့ဒီမှာအကြောင်းမျိုးအကြောင်းကျွန်တော်တို့ဒီဒါလေးကို website မှာထည့်ထားတဲ့text တစ်ခုလို့မြင်ကြည့်လိုက်အဲ့ဒီမှာကျွန်တော်တို့ဒီဟုတ်ပြီ cool မှာ website မှာအမဲအောင် background မှာအဖြူအောင်ထားထားတယ်အဲ့ဆိုရင်အကြောင်းမျိုးရကျွန်တော်တို့ပြောရမယ်ဆို design တစ်ခုရကျွန်တော်တို့ကပြောရမယ်ဆိုအခုဒီမှာပြဿနာဖြစ်လာပြီပေါ့အဲ့ဒါပြဿနာဖြစ်လာပြီကျွန်တော်ဆိုတော့ဒီဒုတိယ paragraph ကိုကျွန်တော်အရောင်ပြောင်းခြင်းတယ် okay အဲ့ဒါဒီမှာဒုတိယ paragraph ကိုအရောင်ပြောင်းခြင်းတယ်cool ဟုတ်ပြီအဲ့ဆိုရင်ကျွန်တော်ဘယ်လိုလုပ်လိုက်မလဲဆို paragraph of ဆိုတော့ကျွန်တော်ကအကြောင်းမျိုးရ okay မြန်ရေးချင်လိုက်လို့အကြောင်းတစ်မျိုးရကျွန်တော်မစဉ်းစားမိဘူးကျွန်တော်specificity ဆိုတာမသိဘူးအဲ့ဒါဒီမှာ color ကို red okay အဲ့ဆိုရင်ဒီမှာပြဿနာရှိပြီဘာလို့ဆိုကြည့်လိုက် okay CSS ရဲ့ rules အရနောက်ကကောင်ကြီးအလုပ်လုပ်မယ်ဟုတ်တယ်နော်အဲ့တော့ကျွန်တော်ပြောမယ်ဆိုရင်ကြည့်လိုက် okay paragraph ကအပေါ်မှာဒါပေမဲ့ paragraph sorry dot paragraph ကအပေါ်မှာဒီအောက်မှာ red okay ဘာကြောင့်မလို့ text တွေကအနီရောင်မဖြစ်သွားရတာလဲပေါ့ cool အဲ့ဆိုရင်ဒီမှာဒါဒီစဉ်းစားမိကြလားမသိဘူးဘာကြောင့်လဲဆိုအဲ့ဆိုဒီမှာ okay အဲ့ဆိုရင်ဒီမှာပြဿနာရှိပြီအဲ့ဆိုရင်ဒီမှာ okay ဒါကျွန်တော်ခုနကပြောနေတဲ့ specificity ဆိုတဲ့ကောင်လေးပဲ okay အဲ့ဆိုဒီမှာတဲ့ CSS မှာဆိုရင်ဒီမှာ specificity နဲ့ပတ်သက်ရင်သိရမယ့်ခဏ၄လုံးရှိတယ် okay ဒီကိစ္စမှာဘာကြောင့်မလို့ကျွန်တော်ရဲ့ p color equal red ဆိုတာပြောမယ်ဆို element selector ဒီဘာကြောင့်မလို့ class selector ကိုမကြော်နိုင်ခဲ့တာလဲပေါ့အဲ့ဆိုဒါကို specificity လို့ခေါ်တယ်အဲ့ဒါမှတစ်ချက်ကြည့်အောင်ကျွန်တော်ဒီမှာတင်းတဲ့ comment လေးနဲ့ရေးပြလိုက်မယ်အဲ့ inline styles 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 ပြီးရင်နောက်ထပ်တစ်ခုပါရှိမလဲဆိုရင်ကျွန်တော်တို့ ID ပြီးရင်နောက်ထပ် class ပြီးရင်နောက်ထပ် element class ပြီးရင် element အဲ့ဒီမှာဒါလေးဒီပြောရမယ်ဆိုကျွန်တော် specificity နဲ့ပတ်သက်တဲ့အရေးကြီးတဲ့ဟာတွေပဲ okay အဲ့ဒီမှာ inline styles တဲ့
okay ဒီ inline style ဆိုတာဘာကြီးလဲအဲ့ဒါဒီမှာကြည့်တာကျွန်တော်ကဒီမှာဒါမျိုးလေး style color equal red ကြည့်လိုက်ကျွန်တော်ဟာဒီหนีသွားမယ် okay ဒီကိစ္စမှာ specificity ဒီတွက်လိုက်တဲ့ပုံစံက inline style နေဒီပြောမယ်ဆိုအရေးအကြီးဆုံး specificity value အမြင့်ဆုံး properties ပဲအဲ့ဒါကျွန်တော်တို့ဒီမှာဆိုရင်ကျွန်တော်တို့0 1အနေနဲ့သတ်မှတ်လို့ရတယ်အဲ့ဆိုမှကျွန်တော်ဆိုတော့0ရတယ်ကျွန်တော်ပြပေးမယ် okay ဒီလိုလေးရေးရနည်းနည်းတော့ခက်တယ်ဒါမှမဟုတ်မရှိပါဘူး0 okay ဒီကိစ္စမှာကျွန်တော်ပြမလို့ဒါမျိုးလေးပေါ့အဲ့ဒါမှကျွန်တော်01101နဲ့ပြမလို့ okay အဆင်ကြည့်လိုက် okay ဒီကိစ္စမှာဆိုရင်ကျွန်တော်တို့ပြောရမယ်ဆိုရင် okay ဒီမှာ inline style color equal red ဒီကောင်ထည့်လိုက်တယ်ဒီကောင်นี้ပြောရမယ်ဆိုရင်ကျွန်တော်ခုနပြောတဲ့ class dot paragraph ကိုသူဒီ override လုပ်သွားတယ်ဒီ rules ဒီအရေးပေးသွားတယ်ပေါ့အဲ့ဒါပြောရမယ်ဆိုရင် CSS specificity မှာ inline style နေဒီ specificity level အမြင့်ဆုံးအဲ့တော့ကျွန်တော်ပြောရမယ်ဆိုရင်ဒီပထမဆုံးဒီ paragraph 1ရဲ့ specificity ကိုတွက်ကြည့်ရမယ်ဆိုရင်သူဒီပြောရမယ်ဆိုဒီရဲ့ styles color equal red ဆိုတဲ့သူရဲ့ value ဒီခုနဒီကိစ္စမှာဆိုကြည့်လိုက်သူဒီ inline style ကိုလောက်ထားတဲ့အဲ့တော့သူရဲ့ specificity value ဒီ1000ရှိနေမယ် okay 1000ရှိနေမယ်ဒီ dot paragraph ရဲ့ specificity အနေနဲ့ကျွန်တော်တို့တွက်ကြည့်ရမယ်ဆိုရင်သူဒီပြောရမယ်ဆို inline style မရှိဘူး id မရှိဘူးပြောရမယ်ဆို class dot ရှိတယ်ဒါပေမဲ့ element မရှိဘူးအဲ့တော့သူရဲ့ value ဒီမှာ0010အဲ့ဒါကြည့်လိုက်1000နီး0010ထက်ကြီးတယ်အဲ့ဆိုရင်အားကြောင့်မလို့ကျွန်တော်တို့ဒီမှာ color equal red ဒီကျော်သွားခဲ့တာပဲ okay အဲ့ဒီမှာ inline style နေဒီပြောရမယ်ဆိုတက်နိုင်တယ်များမသုံးတာကောင်းတယ်သူတို့တွေဘာလို့ဆို specificity level အမြင့်ဆုံးပဲပြောမယ်ဆိုဒီကောင်ကို override လုပ်ဖို့ဆိုတာ inline style နဲ့မှပဲထပ်ပြီး override လုပ်လို့ရတယ်cool ပြီးတော့နောက်ထပ် important ဆိုတဲ့အရာလေးကျွန်တော်ပြောစရာရှိတယ်ဒါပေမဲ့အကောင်นี้အဖြေမဟုတ်ဘူးအဲ့ဒီမှာချက်ကြည့်ကြအောင်အဲ့ဒီမှာဒီခုဒီကျွန်တော်ရဲ့ဒီကိစ္စကိုပြန်သွားကြည့်ကြအောင်ခုနကဒီကိစ္စမှာဘာကြောင့်မို့အနီအောင်ပြောင်းသွားခဲ့လဲဆိုရင် inline style ရဲ့ specificity ဒီ1000ရှိမယ်ကျွန်တော်ရဲ့ဒီ paragraph ရဲ့ specificity ဒီမှာ0010ရှိတယ်အားကြောင့်မလို့ override လုပ်သွားတာဒါကိုကျွန်တော်တို့ရှင်းသွားပြီအဲ့ဒါဒီကိစ္စမှာကြည့်လိုက် dot paragraph ဒီပြီးတော့ဘာကြောင့်မကြော်နိုင်တာလဲဒီကိစ္စကိုပြန်တွက်ကြည့်ရမယ်ဆိုရင် okay paragraph ရဲ့ specificity ဒီမြင်တဲ့အတိုင်းပဲ inline style မရှိဘူးဒီမှာကျွန်တော်ရဲ့ class တွေကဒီ0010ရှိလိုက်မယ်အဲ့ဆိုရင်ဒီမှာနောက်ထပ်တစ်ခုဒီရဲ့ paragraph element လေးရဲ့ specificity ကိုကျွန်တော်တွက်ကြည့်ရမယ်ဆိုရင်သူဒီ0001အဲ့ဒီမှာကျွန်တော်ဆိုပါတော့ရှိတဲ့ကောင်ကို1ပေါ့ဒီမှာကျွန်တော်ဒီ p နဲ့ကြီးညာထားတဲ့အဲ့ကြောင့်မှသူရဲ့ element specificity ဒီဒီမှာကျွန်တော်ရဲ့ p ရဲ့ဒီ p လေးရဲ့ specificity ဒီ1ရှိလိုက်မယ် paragraph လေးရဲ့ specificity ဒီ10ရှိလိုက်မယ်အဲ့ကြောင့်မလို့ကျွန်တော်တို့ပြောရမယ်ဆိုရင်ဒီရဲ့အနီရောင်นี้ဘယ်လိုမှ override မလုပ်နိုင်ခြင်းပဲအဲ့ဆိုဒီမှာကျွန်တော်လုပ်လို့ရတာတခုရှိတယ်အဲ့ဒါပါလဲဆို p.paragraph ဒါဆိုရင် data ပေါင်းအနီရောင်ဖြစ်သွားလိမ့်မယ် okay အဲ့ဒါဘာပြောလိုက်တာလဲဆိုကျွန်တော်ရဲ့ specificity ကိုပြန်တွက်ကြည့်လိုက် paragraph ရှိလား element ရှိတယ် p ဆိုတာ element tag အဲ့ကြောင့်ဒီကောင်ဒီ1ဖြစ်နေလိမ့်မယ်ဒီမှာတည်တဲ့အတိုင်းပဲ inline style id class element အဲ့ဒါနောက်ထပ် paragraph okay paragraph ဆိုတာပြောရမယ်ဆို dot နဲ့စုံတာအဲ့တော့သူ့ရဲ့ specificity ဒီ170011အဲ့ဒီမှာဒီကိစ္စမှာကျွန်တော်ဘာကြောင့်မို့လို့ဒီအဖြူရောင်ကိုဒီအနီရောင်ကကြော်နိုင်ခဲ့လဲဆိုရင်အဖြူရောင်ရဲ့ specificity ဒီရဲ့ content sorry အနီရောင်นี้ပုံများလို့ပေါ့ okay အဲ့ဒါဒီမှာနောက်ထပ်တစ်ခုကျွန်တော် task လေးတွေစမ်းပြီးရေးကြည့်အောင်အဲ့ဒါမှာကျွန်တော်ဆိုပါတော့ဒီမှာ id equal 1 okay ဒီမှာ id တွေလိုက်ထည့်လိုက်မယ် okay fine ကျွန်တော်ဒီ keyboard ကိုတေချာပေါက်ဖြောက်ထားပါမယ်1 okay 1 fine 1အဲ့ဒါမှာ1ပြီးရင်နောက်ထပ်တစ်ခုပြီးဒီမှာဆိုပါတော့2အဲ့ဒါမှာကျွန်တော် id လောက်ထားတယ်အဲ့ဆိုဒီမှာ id ရဲ့ specificity ဒီ100မှာရှိလိမ့်မယ်ဘာလို့ဆိုမြင်တဲ့အတိုင်းပဲသူဒီတတိယကနဲ့အဲ့တော့ကျွန်တော်ကဒါကြည့်ထားဘယ်နေရာမှာထည့်ချိန်တဲ့နေရာထည့် #1 အဲ့ဒါကြည့်ထားသူဒီ color equal green ဒါမျိုးအဲ့ဒါမှာကြည့်လိုက်သူဒီအမြဲတမ်း override လုပ်သွားမယ် CSS ရဲ့ကြိုက်တဲ့နေရာမှာရေးဘာလို့လဲဆိုသူ့ရဲ့ specificity ဒီအမြင့်ဆုံးဖြစ်လို့အဲ့ဒါမှာဒီကောင်းရဲ့ value ကိုတွက်ကြည့်ရမယ်ဆို inline style မဟုတ်ဘူး id ဟုတ်တယ်ဒီကြတော့ class မဟုတ်ဘူး class မဟုတ်အဲ့တော့သူ့ရဲ့ specificity ဒီ0တရားဖြစ်သွားလိမ့်မယ်အဲကြောင့်မလို့သူဒီဘယ်နေရာမှာရေးအမြဲတမ်းဒီရွှေရောင်လေးဒီ override လုပ်နေမှာပဲအဲ့ဒါမှကျွန်တော် .#2 အဲ့ဒါမှကြည့်တာကျွန်တော်နည်းနည်းလေးလုပ်ပြမယ်အဲ့ဒါဘာလဲဆို #2 .paragraph အဲ့ဒါမှကြည့်တာ color equal blue အဲ့ကြည့်တာဒီကောင်นี้ override လုပ်သွားလိမ့်မယ်ဘာလို့လဲဆိုတော့တည်တဲ့အတိုင်းပဲကြိုက်တဲ့နေရာမှာရေးသူဒီအမြဲတမ်း override လုပ်နေမှာပဲဘာလို့လဲဆိုတော့ကျွန်တော် specificity level ကိုပြန်တွက်ကြည့်လိုက်ကျွန်တော်တို့ပြောလိုက်တာ id 2ရှိတဲ့
dot paragraph 2ရှိတဲ့ element okay အဲ့ဒါသူ့ရဲ့ specificity value ရဆိုရင် inline style မဟုတ်ဘူး id ဟုတ်တယ် paragraph ဟုတ်တယ်နောက်ဆုံး element မဟုတ်ဘူးအဲ့တော့ပြောရမယ်ဆိုသူ့ရဲ့ specificity ဒီအမြင့်ဆုံးဖြစ်သွားမှာပဲအဲ့တော့ကျွန်တော်ဒီအောက်ကနေဘလောက်ပဲကြော်ဖို့စူးစမ်းဒီမှာ dot paragraph လို့ရေးချင်တဲ့လောက်ရေး p dot paragraph လို့ရေးချင်တဲ့လောက်ရေးဒီကောင်นี่ blue ဒီအမြဲတမ်း override လုပ်နေလိမ့်မယ်ဘာလို့ဆိုသူ့ရဲ့ specificity ဒီမြင်ခဲ့တဲ့အတိုင်းပဲ130 0110အဲ့တော့ပြောရမယ်ဆိုကျွန်တော်တို့ရဲ့အဖြူရောင်นี่ sorry အပြာရောင်นี่အမြဲတမ်း override လုပ်နေလိမ့်မယ်ပေါ့အဲ့ဆိုဒီမှာဒီကိစ္စမှာဆိုဒီ concept လေးကိုတေချာပေါက်သိဖို့လိုတယ်ဘာလို့လဲဆိုကျွန်တော် CSS ရေးတဲ့အခါမှာကျွန်တော် CSS ရေးတဲ့အခါမှာအမြဲဘာလို့ CSS ကိုတအားနာကြီးသွားတာဘာလို့လဲဆိုတော့ခုလိုမျိုး override တွေအမြဲတမ်းဖြစ်လို့ override လုပ်ရအရန်ခက်လို့ဒီမှာကိုယ့်အနေကို CSS project လေးတင်နေပပရေးကြည့်ပြီးရင်ဒါတေချာပေါက်ကြုံတွေ့လာရမယ်ဟာဘာလို့ဆိုဒီ specificity ကိုတေချာမစဉ်းစားခဲ့ဘူးဆိုရင်ဒါတေချာပေါက်ပြဿနာဖြစ်လိမ့်မယ်အဲ့တော့ကိုအားဆိုရင်ဟုတ်ပြီသိတဲ့အတိုင်းပဲ class paragraph တွေဆိုတာနှစ်ခုဖြစ်လို့ရတယ်ဥပမာဆိုပါတော့ကျွန်တော်က dot paragraph dot first okay အဲ့ဒါဒီမှာကျွန်တော်ပြောလိုက်တာဒီ paragraph ကိုparagraph ဆိုတဲ့ class အပြင် first လို့ပေးလိုက်တာအဲ့ဒါဒီမှာကြည့်တာကျွန်တော်ကဒါ okay အဲ့ဒါက specificity level တွေကိုမြင့်ဖို့ကြိုးစားမယ်အဲ့ဒါဒီမှာကျွန်တော်နည်းနည်း play around လုပ်ပြမယ် okay အဲ့ဒါဒီမှာ dot paragraph ph paragraph dot first ပေါ့ okay အဲ့ဒါဒီမှာ dot paragraph ရှိတဲ့ class dot first အဲ့ဒါမှာ color equal white ဟုတ်မှာ cool အနည်းအောင်ဖြစ်နေမှာပဲအဲ့ဒါဒီကောင်ရဲ့ specificity နဲ့ dot paragraph dot p အဲ့ဒါမှာဆိုတော့ color equal green okay အဲ့ဒါဒီမှာ dot p မဟုတ်ဘူး p dot paragraph sorry element ကအရင်လာမှာဟုတ်အဲ့ဒါမှာ green အဲ့ဒါကြည့်လိုက်ကျွန်တော်တို့ဟာဒီအမြဲတမ်းဒီကောင်လေးရပဲoverride လုပ်နေလိမ့်မယ်ပေါ့ okay အဲ့ဒါဒီမှာဒီကိစ္စမှာကျွန်တော် specificity ကိုပြန်တွက်ကြည့်လိုက်ကျွန်တော်တို့ဟာဒီအဲ့ဒါဆိုပါတော့ဒီမှာကျွန်တော်တို့ဟာဒီ okay 0 inline style မဟုတ်ဘူး id မဟုတ်ဘူးဒါမဲ့ကြည့်လိုက်သူ့မှာထူးဆန်းတာ class နှစ်ခုရှိတယ်ဟုတ်တယ်နော်အဲ့တော့ကျွန်တော်ဒီ2 0အဲ့ဒါဒီမှာကျွန်တော် specificity တွက်လို့ရတဲ့ပုံစံလေးပဲအဲ့ဒါဒီအောက်မှာ0 0 1 1အဲ့ဒါမှာဘာကြောင့်မလို့ဒီအစိမ်းရောင်នេះဒီရဲ့အဖြူရောင်ကိုမကြော်နိုင်ရလဲဆိုတော့ဒီမှာမြင်လာပြီ okay whole step အဲ့ဒါဒီမှာကျွန်တော်ဒီပြောမယ် specificity မှာ specific ပြောလေသူ့ရဲ့ importance ဒီ rules ရဲ့အရေးပါမှုဒီမြင့်လေပဲအဲ့တော့ဒီကိစ္စလေးကိုကိုယ်ကနေကိုခေါင်းအေးနဲ့စဉ်းစားကြည့်ပါ play around လုပ်ကြည့်ပါမဟုတ်ရင် CSS ကိုနာကြီးစေလောက်တဲ့အထိဖြစ်လိမ့်မယ်အဲ့ဆို cool အဲ့ဆိုဒီမှာကျွန်တော်001100တရဲ့specificity တွက်တဲ့ပုံစံတွေရပြီအဲ့ဒါဘာလို့ဒီမှာကျွန်တော်လက်နက်ကြီးတစ်ခုအကြောင်းပြောဖို့လိုတယ်အဲ့ဒါဘာလို့ဆိုမသုံးသင့်တဲ့လက်နက်ကြီးအဲ့ဒါဘာလဲဆိုokay အဲ့ဆိုရင်ဒီမှာအခုဒီမှာကျွန်တော်ပြောခဲ့တာကဏ္ဍ၄လုံးပဲရှိသေးတယ်ဒါပေမဲ့ဒီရှေ့မှာတိတ်တိတ်လေးတစ်လုံးရှိသေးတယ်အဲ့ဒါဘာလဲဆို important ဆိုတဲ့ rule လေးMPORDAND important ဆိုတဲ့ rule လေးအဲ့ဒါဒီ important ဆိုတာဘာလဲဆိုတော့ဥပမာကြည့်တာ okay ဒီ specificity က20ဒါပေမဲ့ဒီကောင်က okay အဲ့ဆိုဒီမှာပြောရမယ်ဆိုဒီကောင်นี้အမြဲတမ်း override လုပ်ခံရမယ်ကောင်အဲ့ကြောင့်မလို့ဒီမှာအပေါ်က white ကပဲလှုပ်နေရအဲ့ဆိုဒီမှာကျွန်တော်ကတကယ်လို့ဒီမှာလက်နဲ့ကြီးကိုထည့်လိုက်မယ် okay shift important boom အဲ့ဒါကြည့်လိုက်ဘာဖြစ်သွားပြီလဲဆိုတော့နှစ်ခုလုံးနေ override လုပ်သွားပြီ okay ဒီကောင်ကပြောလိုက်တာ important ဆိုတာပြောရမယ်ဆိုဒီအရှိဆုံးမှာကဏ္ဍတစ်ခုထည့်လိုက်တာ ਨੇ အတူတူပဲ okay အဲ့ဒါဒီကောင်ရဲ့ specificity ဒီ1000ဖြစ်သွားပြီအဲ့ဒါ important ကိုကြော်တဲ့ကောင်ဆိုတာမရှိတော့ဘူးတော်များသွားပြီ important ဆိုတာအဲ့ဒါဒီမှာ important ဆိုတာဒီပြောရမယ်ဆိုမသုံးသင့်ဘူးတကယ် workspace မှာသုံးဖို့မသုံးသင့်ဘူးဘာလဲဆိုကျွန်တော်ဆိုပါတော့ကျွန်တော် website တွေဒီတနေရာထဲမှာအမြင်နဲ့ဒီကောင်ကြီးပဲဖြစ်နေမှာလို့ပြောလို့မရဘူးဘာလဲဆိုတစ်ချိန်မှာ4000ဖြစ်နေရလဲအဝိုင်းလေးဖြစ်နေတာတို့ဘာလို့ဖြစ်လာအောင်ပါပဲအဲ့တော့ဒီ important ကိုလာလောက်ခံမယ်ဆိုရင်ကျွန်တော်ဒီ important ကိုကြော်ဖို့ဆိုရင် important ဖြစ်ပြီး specificity ထပ်မြင့်နေတာဖြစ်ရမှာအဲ့ဒါဒီကိစ္စမှာကျွန်တော်ဒီ white ကို important ထဲမှာလားကျွန်တော်ဟာဒီအဖြူအောင်ဖြစ်တော့မှာဘာလို့ဆိုသိတဲ့အတိုင်းပဲအရှိမ1ထည့်လိုက်မှဒီမှာ specificity value ဒီမှာ20အရာနဲ့တာမှာ哦အဲ့တော့ဒီမှာ important ကိုကြော်ဖို့ဆိုရင်အမြဲတမ်း important လို့ရဲမယ်ဒီအပြင်အထက်အပြင်ကျွန်တော်အနောက်က class တွေ ID တွေရဲ့ specificity တွေလည်းမြင့်နေရမယ်ပေါ့အဲ့မှဒါလင်းသူဒီ important ကိုကြော်လို့ရမယ်အဲ့တော့ important ဆိုတာ override လုပ်ဖို့အရန်ခက်တဲ့ကောင်အဲ့ဒါကျွန်တော် CSS ကို control ဖို့ဆိုရင်မလွယ်ဘူးအဲ့တော့ဒီ important ဆိုတာဘယ်တော့မှမသုံးပါနဲ့အဲ့ဆိုရင်ရပြီ cool အဲ့ဆိုရင်ကျွန်တော် specificity အကြောင်းပြောခဲ့ပြီပဲအဲ့ဒါဒီမှာကဏ္ဍ၅လုံးကိုလည်း share မယ်လို့ထင်တယ်ကိုယ်နဲ့ကိုရပ်ပြီးတော့မှစဉ်းစားကြည့်ပါအဲ့ဒါမှကျွန်တော် CSS ရေးတဲ့အခါမှာပိုလွယ်လိမ့်မယ်ပေါ့cool အဲ့ဒါဆိုရင်ကျွန်တော်ဒီမှာတစ်ချက်
ထက်ကြည့်ကြအောင်အဲ့ဒါဒီမှာ CSS ရဲ့ cascading ရဲ့ behavior လေးကိုကျွန်တော်ထပ်ပြောခြင်းနဲ့အဲ့ဒါခုနကကျွန်တော်ပြောခဲ့တဲ့ CSS တွေ cascading ဖြစ်တဲ့တစ်ခုတစ်ခု override လုပ်တယ်အဲ့ဒါဘယ်အချိန်မှာပဲအဲ့လိုမျိုး cascading behavior မှန်လဲဆိုရင်သူတို့နှစ်ခုဒီတူညီတဲ့ specificity ရှိမှဒါလျင်ခုနပြောတဲ့ cascading ဆိုတဲ့ behavior ဒီမှန်လိမ့်မယ်အဲ့ဒါဒီကိစ္စမှာကြည့်လိုက် .paragraph သူရဲ့ specificity ကိုကျွန်တော်တွက်ကြည့်မယ်0 class element ဒါမှဒါမျိုးလေးဖြစ်လိမ့်မယ်သူရဲ့ specificity နှစ်ခုလုံးဒီဒါမျိုးပဲအဲ့တော့ဒီကနှစ်ခုဒီ specificity ရတူတယ်အဲ့တော့ specificity ရတူတဲ့ခါမှဒါလျင်ခုနပြောတဲ့ CSS ရဲ့ cascading behavior ဆိုတာတူလိမ့်မယ်အဲ့ဒါကြည့်လိုက်နောက်ရေးတဲ့ကောင်ကြီးဒါမျိုး override လုပ်သွားမှာပဲ okay အဲ့ဒါဒီမှာတစ်ချက်ဆက်ကြည့်ကြအောင်ဒီမှာ specificity ရတူရဲ့ p.element sorry ဒါမျိုးလေး okay အဲ့ဒါဒီမှာသူရဲ့ specificity value တွေကိုလိုက်တူကြလိုက်0011 0011အဲ့ဒါမှာသူတို့နှစ်ခုဒီ specificity ရတူတဲ့အဲ့တော့တူတဲ့ခိမ်မှသာလျင်ခုနပြောတဲ့ cascading ဆိုတဲ့ behavior ကအလုပ်လုပ်လိမ့်မယ်အဲ့ဒါမှာကျွန်တော်ဒီကြည့်လိုက်နောက်ရေးတဲ့ကောင်ကြီးအများနဲ့ override လုပ်သွားမှာပဲ cool အဲ့ဆိုရင်ဒီမှာ CSS ကိုကျွန်တော်တို့ okay ငါရဲ့ CSS ကိုငါနောက်ဆုံးမှရေးထားတယ်ဒါပေမဲ့ဘာကြောင့်မို့အလုံးမလုပ်တာလဲပြောရမယ်ဆိုဒါဒီပြောရမယ် CSS specificity ပဲဒီကောင်ကြီးကျွန်တော်ရဲ့ course တစ်လျှောက်လုံးမှာအရေးကြီးဆုံးပိုင်းပဲဘာလို့ဆိုတချို့တော့ဟာဘယ်လိုမျိုးပေါ့ cool အဲ့ဆိုရင်ဒီမှာကိုယ့်အနေကို play around လုပ်ကြည့်ပါဒီ specificity concept ကိုဒေတာနားလည်အောင်ရေးပါအဲ့ဆို CSS ကြီးအများကြီးပို့လွယ်သွားလိမ့်မယ်အဲ့ဒါမှာ best ကောင်းတဲ့ practice အနေနဲ့ရေးရပြောပြရမယ်ဆိုရင် CSS မှာတက်နိုင်နေများအခုလိုမျိုးCSS ကိုတစ်ခုတည်း specificity ကိုနည်းနိုင်နေများနည်းအောင်ခုလိုမျိုး element တစ်ခုတည်းကိုထပ်ထည့်ပေါ့ cool အဲ့ဆိုရင်ဒီဗီဒီယိုတော့လောက်ပါပဲ